အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းကတော့သူတို့ရဲ့နီးပြခီကေစတီယန်ရဲ့နေရာမှာအစားထိုးဖို့ကွင်းလက်ကစားမှာဂျာဘီကိုဆက်သွယ်ပြုလုပ်ခဲ့ပြီးနောက်ရာသီကုန်မှာတာဝန်ယူဖို့သဘောတူညီမှုရခဲ့ပြီလို့ဆိုပါတယ်စပိန်နာမည်ကြီးသတင်းစာမန်ဒိုဒီပိုရဲ့ဖော်ပြချက်အရကာတာမှာနီးပြအဖြစ်လှုပ်ဆောင်နေတဲ့ဂျာဘီနဲ့နီးပြအဖွဲ့ဝင်တွေကဘာစီလိုနာအသင်းရဲ့ကမ်းလှမ်းမှုကိုလက်ခံလိုက်တာကြောင့်ရာသီကုန်မှာခီကေစတီယန်ရဲ့နေရာမှာအစားထိုးဖို့ရောက်ရှိလာတော့မှာဖြစ်တယ်လို့ဆိုတာပါဘာစီလိုနာအသင်းကရာသီမကုန်မှာတင်နီးပြအပြောင်းလဲလုပ်ဖို့စီစဉ်နေပေမဲ့ကလပ်အသင်းဘက်ကလက်ကျန်ရာသီပွဲစဉ်တွေထိစောင့်ကြည့်ပြီးမှဆုံးဖြတ်ချက်ချသွားမှာဖြစ်ပေမဲ့မန်ဒိုဒီပိုရဲ့ဖော်ပြချက်ရတော့ဇာဘီကလာမယ့်ရာသီမှာဘာစီလိုနာအသင်းရဲ့နီးပြအဖြစ်လာတော့မယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းမှာအမဝင်နေပဲဖြစ်နေတဲ့တိုက်စစ်မှုအန်ထရန်ဂရစ်မန်ကိုတော့ပရီးမီယာလိထိပ်သီးကလပ်တွေကစုံစမ်းမှုတွေပြုလုပ်နေပါတယ်ပရီးမီယာလိကမန်ချက်စတာယူနိုက်တက်မန်ချက်စတာစီးတီးအာဆနယ်အသင်းနဲ့စီးတီးအေကအင်တာမီလန်တို့လည်းပါဝင်တာပါကက်တလန်ကလပ်ကတော့ပြင်သစ်တိုက်စစ်မှုကိုယူရိုတန်း100ရရင်ရောင်းထုတ်ပွဲရှိတယ်လို့ဆိုခဲ့ပြီးမန်ချက်စတာယူနိုက်တက်အသင်းကစိတ်ဝင်စားမှုအရှိဆုံးဖြစ်တယ်လို့စပိန်သတင်းစာမာကာမှာဖော်ပြထားတာလည်းဖြစ်ပါတယ်ဘာစီလိုနာရဲ့ကွင်းလက်ကစားမှာအီဗန်ရာကီတီကတော့ရာသီကုန်မှာစာချုပ်သက်တမ်းတစ်နှစ်ကျော်သာကျန်ရှိတော့မှာဖြစ်ပေမဲ့ကလပ်အသင်းမှာပဲဆက်နေသွားမယ်လို့ဆိုပါတယ်32နှစ်ရှိတော့မဲ့ရာကီတီက2021ခုနှစ်မှာစာချုပ်ကုန်မှာဖြစ်ပေမဲ့သူ့ကိုအသင်းဟောင်းစဗီယာကခေါ်ဖို့ကြိုးပမ်းခဲ့တာပါရာကီတီကတော့ဘာစီလိုနာအသင်းမှာကစားမဘွားကုံဆုံးဖို့လိုရှိနေတာကြောင့်ဒီအသင်းမှာပဲဆက်ကစားသွားမှာဖြစ်ပြီးပုံမှန်တနေရာရရှိဖို့တိုက်ပွဲဝင်သွားမယ်လို့ဆိုခဲ့တာပါ2022ခုနှစ်ကာတာနိုင်ငံမှာကျင်းပမဲ့ကမ္ဘာဖလားပြိုင်ပွဲကြီးမှာတော့လူဂျွန်ဘောနီးပညာသစ်ကိုသုံးဖို့ပြင်ဆင်နေတယ်လို့ကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကထုတ်ပြန်ကြေညာခဲ့ပါတယ်2022ကမ္ဘာဖလားပြိုင်ပွဲကြီးမှာတော့အခုဒိုင်လူကြီးတွေရဲ့နေရာမှာစက်ရုပ်တွေကိုအစားထိုးပြီးမိတ်ဆက်သွားဖို့ FIFA ကပြင်ဆင်နေတာပါ FIFA ရဲ့နီးပညာဆိုင်ရာဒရိုက်တာဖြစ်သူကတော့ကွန်ပျူတာနီးပညာနဲ့ချိတ်ဆက်ပေးမဲ့အခုဒိုင်လူကြီးတွေကိုလူဂျွန်ဘောအနေထားတွေကိုပါအလိုလျောက်တွက်ချက်ဆုံးဖြတ်နိုင်မဲ့အစီအစဉ်တွေကိုကြိုးပမ်းနေတယ်လို့ဆိုတာပါအဲ့ဒီနီးစနစ်ကတော့လက်ရှိကျင့်သုံးနေတဲ့ goal line နီးပညာတွေကိုအခြေခံတွက်ချက်ပေးထားတာဖြစ်ပြီးဘလို့ပုံစံနဲ့လူဂျွန်ဘောတွေဖမ်းသွားမလဲဆိုတာကိုတော့နောက်ပိုင်းမှာအသေးစိတ်ထုတ်ပြန်ကြေညာမယ်လို့ဆိုခဲ့တာပါဘိုင်မြူနစ်အသင်းကတော့မန်စီးတီးရဲ့တောင်ပံကစားမလီရိုက်ဆာနီကိုတရားဝင်ခေါ်ယူနိုင်ခဲ့ပြီဖြစ်တာကြောင့်ကျောနံပါတ်10ရှိတဲ့သူ့ရဲ့ဂျာစီတွေကိုစတင်ရောင်းချနေပြီဖြစ်ပါတယ်။ဘိုင်ယန်ကတော့သူတို့ရဲ့ online store မှာလာမယ့်ရာသီသစ်အတွက်ဂျာစီတွေကိုစတင်ရောင်းချနေချိန်မှာလီရိုက်ဆာနီရဲ့ကျောနံပါတ်10ပါတဲ့ဂျာစီတွေကိုလည်းရောင်းချခဲ့ပြီးကလပ်သင်းဘက်ကတော့သူ့ကိုနံပါတ်10ပေးဝတ်သွားမယ်လို့အတည်ပြုထားပြီးဖြစ်ပါတယ်နာပိုလီသင်းကလည်းလာမယ့်ရာသီမှာစီးရီးအမှာထိပ်သီးကလပ်တင်းဖြစ်လာဖို့ပြင်ဆင်မှုတွေများစွာပြုလုပ်သွားမယ်လို့ဆိုပါတယ်နာပိုလီရဲ့ဥက္ကဋ္ဌဖြစ်သူကတော့ဂျူဗန်တက်စ်ကတောင်ပံကစားမဘာနာဒါစကီနဲ့ထော့တနမ်ဟော့စပါရဲ့တောင်ပံကစားမလူကတ်မော်ရာတို့ကိုခေါ်ချင်နေတယ်လို့ဆိုတာပါအဲ့ဒီကစားမနှစ်ယောက်စလုံးကလက်ရှိကလပ်တွေမှာပုံမှန်ကစားခွင့်ရဖို့ရုန်းကန်နေရတာကြောင့်သူတို့ကိုခေါ်ယူသွားဖို့ပြင်ဆင်နေတယ်လို့အီတလီမီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်စပါသင်းရဲ့နီးပြဂျိုဇေမော်ညိုကတော့ဘလုံးပွဲစဉ်တွေတွားနေတဲ့ပုံစံကရှေ့ကိုတွားနေတဲ့ပုံစံမျိုးမဟုတ်ပဲနောက်ပြန်တွားနေပြီလို့ဝေဖန်လိုက်ပြီးဖြစ်ပါတယ်။ထော့တနမ်ဟော့စပါကရှက်ဖီးယူနိုက်တက်ကို3ဂိုးတကူနဲ့ရှုံးခဲ့တဲ့ပွဲပြီးစပါရဲ့တိုက်စစ်မှုဟာရီကိန်းဂိုးသွင်းခဲ့တဲ့ချီပါကို VAR ကြောင့်ပယ်ဖျက်ခံရပြီးနောက်မော်ရီညိုကဝေဖန်ခဲ့တာပါ။အဲ့ဒီပွဲမှာပြုလုပ်ခဲ့တဲ့ဒိုင်လူကြီးတွေရဲ့အရေးသွေးကိုမေးခွန်းထုတ်ခဲ့တယ်လို့ VAR အခန်းထဲကဒိုင်လူကြီးတွေရဲ့လွဲမားစာဆုံးဖြတ်မှုတွေကိုလည်းပြစ်တင်ဝေဖန်ခဲ့တာလည်းဖြစ်ပါတယ်။စပါရဲ့နီးပြဟောင်းမိုရီစီယိုပိုချက်တီနိုကတော့နျူကာဆယ်အသင်းကိုနီးပြဖို့နီးစပ်လာပြီးဖြစ်ပါတယ်ပေါ်တူဂီထိပ်သီးကလပ်ဘန်ဖီကာကအာဂျင်တီးနားနီးပြပိုချက်တီနိုကိုမြန်မာတဲ့လောက်ခလာစာမျိုးနဲ့ကမ်းလှမ်းခဲ့ပေမဲ့နျူကာဆယ်ကကမ်းလှမ်းထားတဲ့တနစ်လောက်ခပေါင်19တန်းကိုသာလက်ခံဖို့အသင့်ရှိတယ်လို့ဗြိတိန်မီဒီယာတွေကဖော်ပြနေတာပါပိုချက်တီနိုဟာအင်္ဂလန်မှာပဲဆက်ရှိနေတာဖြစ်ပြီးမကြာမီချိန်တွင်နျူကာဆယ်ရဲ့အပိသက်ဝယ်ယူပြီးမှနီးပြပွဲရှိနေတာပါလီဗာပူးသင်းကတော့မန်ချက်စတာစီးတီးကိုဂိုးပြတ်ရှုံးနိမ့်ခဲ့ပြီးနောက်သူတို့အနေနဲ့ရာသီသစ်မှာပြင်ဆင်မှုတွေချို့ကိုပြုလုပ်ရပွဲရှိတယ်လို့ဝန်ခံပြောကြားလာပါတယ်။ယာဂန်ကလော့ရဲ့သင်းကအဓိကပြိုင်ဘက်မန်စီးတီးကိုရှုံးနိမ့်ခဲ့ပြီးနောက်ဟူဗာဟန်တန်ရဲ့တောင်ပံကစားမအဒါမာထရာအိုဒီကိုခေါ်ယူခြင်းနေတယ်လို့ဆိုတာပါ။အဲဒီကစားမကလီဗာပူးနဲ့တခြားလုံးမှာသတင်းတွေထွက်နေတာဖြစ်ပြီးယာဂန်ကလော့ကပေါင်တန်း60လောက်နဲ့ခေါ်ယူဖို့ပြင်ဆင်နေတာပါ။ဝူသင်းကတော့စပိန်တောင်ပံကစားမကိုအနည်းဆုံးပေါင်တန်း80ထိအလိုရှိနေတာလည်းဖြစ်ပါတယ်။မန်ချက်စတာစီးတီးရဲ့နီးပြဖတ်ကွာဒီယိုလာကလည်း
လာမယ့်ရာသီသူတို့အသင်းရဲ့အဝယ်ဆင်းမှာအဓိကခေါ်ယူသွားမှာကဗဟိုခံစစ်မှုတွေသာဖြစ်တယ်လို့ဆိုပါတယ်မန်စီးတီးရဲ့နီးပြဂွာဒီယိုလာကတော့အသင်းရဲ့နောက်ခံလူအပိုင်းအတွက်နာပိုလီရဲ့ခူလီဘာလီကိုနံပါတ်1ပြစ်မှတ်ဖြစ်သတ်မှတ်ထားလို့ဗီလာရီရဲ့တိုရက်စ်ဘန်ဖီကာရဲ့ရူဘင်ဒီယက်စ်တို့ကလည်းသူတို့ရဲ့ပြစ်မှတ်တွေဖြစ်နေတယ်လို့ဆိုပါတယ်အဲဒီကစားမတွေတဲကတယောက်ကိုအရာခေါ်ယူဖို့ပြစ်မှတ်ထားနေပြီးမန်စီးတီးတွေနဲ့အနည်းဆုံးယူရိုတန်း90ကနေတန်း80လောက်ထိသုံးသွားပွဲရှိတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာပါအာဆနယ်အသင်းကလည်းလူငယ်ကစားမလေးမာတင်နယ်လီကိုတက်တန်းတို့ဖို့လှုပ်ဆောင်နေပြီလို့ဆိုပါတယ်ဒီနေ့ရာသီအစကမှအာဆနယ်ကိုပြောင်းရွှေ့လာခဲ့တဲ့ဘရာဇီးလူငယ်ကစားမကတော့သက်19နှစ်အရွယ်သာရှိသေးပြီးအာဆနယ်နဲ့2024ခုနှစ်ထိစာချုပ်ကြံရှိနေသူလည်းဖြစ်ပါတယ်အာဆနယ်အသင်းကတော့ဒီနေ့ရာသီတွင်26ပွဲကစားပြီး10ဂိုးထိသွင်းထားနိုင်တဲ့သူကိုနောက်ထပ်2နှစ်တက်တန်းတို့ဖို့စီစဉ်နေပြီးကလပ်အသင်းမှာကာလရှည်ဆက်ထားဖို့အလိုရှိနေတာလည်းဖြစ်ပါတယ်အာဆနယ်အသင်းမှာပုံမှန်ကစားခွင့်မရဘဲဖြစ်နေတဲ့ကွင်းလေကစားမအိုဇေးကိုတော့နီးပြမီခဲအာတီတာကသူ့လိုအရေးသွေးမျိုးရှိတဲ့သူအတွက်ပုံမှန်နေရာတနေရာအမြဲရှိတယ်လို့ဆိုလိုက်ပါတယ်။အိုဇေးကတော့ပြန်လည်စတင်တဲ့ပရီးမီးယားလိပွဲစဉ်တွေမှာတပွဲမှပါဝင်ခွင့်မရဘဲရုန်းကန်နေရသူဖြစ်ပြီးအာတီတာကတော့သူဟာပွဲထွက်ခွင့်ထိုက်တန်တဲ့ကစားမတစ်ယောက်ဖြစ်ပြီးကျွန်တော်အသင်းရဲ့ကစားကွက်အသင်းမှာလည်းအံဝင်အောင်ကစားနိုင်မဲ့သူလို့ချီကျူးလိုက်တာပါချက်စီးသင်းကတော့ဂျာမန်ပြည်တွင်းဖလားဘောလုံးပွဲအပြီးမှာတော့ဘိုင်ယန်လီဗာကူဆင်ရဲ့ကွင်းလေကစားမခိုင်ဟာဘတ်ကိုခေါ်ယူနိုင်ဖို့အရှိန်ဟုန်မြင့်ကြိုးပမ်းလာပြီဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာကစားမဲ့လီဗာကူဆင်နဲ့ဘိုင်မြူနစ်တို့ရဲ့ဂျာမန်ဖလားဘောလုံးပွဲပြီးတာနဲ့အပြောင်းရွှေ့ကိစ္စတွေကိုနှစ်ဖက်အသင်းကြားကတရားဝင်ဆွေးနွေးသွားမယ်လို့ဆိုတာပါဗြိတိန်ထုတ် Daily Mail သတင်းစာရဲ့ဖော်ပြချက်အရချက်စီကဟာဘတ်အတွက်ပေါင်တန်း80ကျော်နဲ့ကန်လန်မှုတစ်ခုပြုလုပ်ထားကြောင်းနဲ့အဲ့ဒီကန်လန်မှုကိုတော့ဘိုင်ယန်လီဗာကူဆင်ကလက်ခံပွဲရှိတယ်လို့ဆိုတာပါချက်စီရဲ့နီးပြဖရန့်လမ်ဘတ်ကတော့ပရီးမီးယားလိချန်ပီယံဆုဖလားကိုစိန်ခုံနိုင်ဖို့ကသူတို့အသင်းမှာလိုအပ်ချက်တွေများစွာရှိသေးတယ်လို့ဆိုလိုက်ပါတယ်လမ်ဘတ်ရဲ့အသင်းကလက်စတာကိုနိုင်ခဲ့တဲ့ပွဲနဲ့ဝက်ဆန်ကိုရှုံးခဲ့တဲ့ပွဲတွေပြီးမှကျွန်တော်တို့အသင်းရဲ့ခြေစွမ်းကဘယ်နေရာအဆင့်တန်းမှာရှိတယ်ဆိုတာပြသခဲ့တာပါလီဗာပူးမန်ချက်စတာစီးတီးအသင်းတွေလိုခြေစွမ်းတသက်မဲ့တဲ့မရှိတာကသူတို့အတွက်လိုအပ်ချက်များစွာရှိနေတာဖြစ်ပြီးလာမယ့်ရာသီမှာတော့ပရီးမီးယားလိချန်ပီယံဆုဖလားကိုစိန်ခေါ်နိုင်ဖို့ကလိုအပ်ချက်တွေများစွာကိုပြင်ဆင်ရအောင်မယ်လို့ဆိုခဲ့တာပါမန်ချက်စတာယူနိုက်တက်ရဲ့တောင်ပန်ကစားမအလက်စစ်ဆန်ချက်ကတော့စီးရီးကလပ်အင်တာမီလန်ကိုအပိသက်ပြောင်းရွှေ့ဖို့နီးစပ်နေပါတယ်အင်တာမီလန်အသင်းတာဝန်ရှိသူတွေကတော့32နှစ်အရွယ်ရှိတဲ့ချီလီတောင်ပန်ကစားမကိုယူရို30နဲ့အပိသက်ခေါ်ယူနိုင်ဖို့နှစ်ဖက်အသင်းကြားကဆွေးနွေးမှုတွေပြုလုပ်နေတာပါအင်တာနီးပြခွန်တေကလည်းကလပ်အသင်းမှာအရေးပါလာပွဲရှိတဲ့ဆန်ချက်ကိုဆက်ထားဖို့ဆုံးဖြတ်ခဲ့ပြီးနောက်အသင်းတာဝန်ရှိသူတွေကိုပြောဆိုခဲ့ပြီးအင်တာမီလန်အသင်းကယူနိုက်တက်နဲ့ဆွေးနွေးနေစေဖြစ်ပါတယ်အင်တာကတော့လက်စစ်ဆန်ချက်ရဲ့တပတ်လောက်ခပေါင်9သိန်းကိုပေးချင်မှာမဟုတ်ပဲသူ့ရဲ့လောက်ခလာစာကိုတော့ရှော့ချသွားပြီးအများဆုံးယူရို2သိန်းသာပေးချေသွားဖို့ဆွေးနွေးနေကြောင်းလည်းဖော်ပြထားတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့လူငယ်ကစားဒင်းဟန်ဒဆန်ကတော့သူ့အနေနဲ့ Old Trafford ကလပ်မှာနံပါတ်1ဖြစ်ဖို့မဆောက်နိုင်တော့ဘူးလို့ဆိုခဲ့ပြီးကလပ်အသင်းကနေထွက်ခွာသွားပွဲရှိတယ်လို့ဆိုပါတယ်အသက်23နှစ်အရွယ်သာရှိသေးတဲ့အင်္ဂလန်လူငယ်ကစားကိုတော့ Sheffield United ကရာသီကုန်ထိတက်တန်းတိုးခေါ်ယူထားပေမဲ့သူ့ရဲ့အနာဂတ်ကမရေရာပဲရှိနေတာပါ United ကလက်ရှိကစားဒါဗစ်ဒဟေယာကိုနံပါတ်1အဖြစ်သတ်မှတ်ထားသလိုလာမယ့်ရာသီမှာလည်းသူသာအသင်းမှာဆက်ရှိပွဲရှိနေတာကြောင့်ဒင်းဟန်ဒဆန်ကတော့သူ့အနေနဲ့အသင်းပြောင်းဖို့စဉ်းစားနေကြောင်းနဲ့မန်ချက်စတာယူနိုက်တက်ကကန်လန်းထားတဲ့စာချုပ်သစ်ကိုလည်းထွေးနှက်မှုကိုရပ်ဆိုင်းထားတယ်လို့ဆိုတာပါလာမယ့်နှစ်မှာယူရိုပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရဖို့ပြစ်မှတ်ထားနေတဲ့ဒင်းဟန်ဒဆန်အနေနဲ့ပရီးမီးယားလိကချယ်ဆီကိုပြောင်းရွှေ့နိုင်ပွဲရှိတယ်လို့ဗြိတိန်မီဒီယာတွေမှာလည်းဖော်ပြနေတာပါအင်တာမီလန်အသင်းကတော့ဘာစီလိုနာကခေါ်ယူခြင်းနေတဲ့တိုက်စစ်မှုလိုတာရိုမာတီနက်စ်ကိုလာမယ့်ဇူလိုင်9ရက်နေ့မှာနောက်ဆုံးထားခေါ်ယူသွားရမယ်လို့ဆိုလိုက်ပါတယ်။ရော်ဂျီစာချုပ်ယူရို130သန်းရှိတဲ့အာဂျင်တီးနားတိုက်စစ်မှုကိုတော့ဘာစီလိုနာအသင်းကခေါ်ယူဖို့အကြိမ်ကြိမ်ကြိုးပမ်းနေပေမဲ့လက်ရှိချိန်ထိအဆင်မပြေဘဲဖြစ်နေတဲ့အချိန်အင်တာမီလန်ဘက်ကကက်တလန်ကလပ်အနေနဲ့သူ့ကိုခေါ်ယူပါကဇူလိုင်9ရက်နေ့မှာနောက်ဆုံးထားခေါ်ယူရမှာဖြစ်ကြောင်းနဲ့တကယ်လို့အဲ့ဒီရက်အတွင်းမခေါ်ယူနိုင်မှာကသူ့ကိုအသင်းမှာဆက်ထားသွားမယ်လို့ဆိုခဲ့တာပါ။တခါကူးဆက်ယောဂခံစားနေရတဲ့ UFC ရဲ့နာမည်ကျော်ဖိုက်တာခဘီရဲ့ဖခင်ဖြစ်သူကတော့ရုရှားမှာအသက်ဆုံးရှုံးသွားခဲ့ရပြီဖြစ်ပါတယ်58နှစ်အရွယ်ရှိတဲ့အမ်ဘာဒူမာနက်ကတော့ကူးဆက်ယောဂကြောင့်ကာလရှည်ကြွခံစားနေရပြီးနောက်ဆုံးမှာပြန်လည်သက်သာလာခြင်းမရှိဘဲအသက်ဆုံးရှုံးသွားခဲ့ရကြောင်းခဘီကထုတ်ပေါ်ကြေညာခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ